ယနေ့ကိုအစပြု၍အသက်ထက်ဆုံးဖျားရှင်အားကိုးကွယ်ပါမည်တစ္ဆာပြုပါ၏တစ္ဆာပြုပါ၏တစ္ဆာပြုပါ၏ထိုတစ္ဆာစကားကြောင့်ကျွန်ုပ်တို့သည်ဘေးရန်ခတ်သိမ်းကင်းပြတ်ငြိမ်၍ချမ်းသာဒုက္ခကုသမြနှင့်အောင်ခြင်းမင်္ဂလာပြည့်ဝရပါစေသောအရှင်မြတ်ဖျားဣဇတေကိပါနုပိတံဓမ္မံတရဏံကိသာမိယနေ့ကိုအစပြု၍တရားတော်အားကိုးကွယ်ပါမည်တစ္ဆာပြုပါ၏တစ္ဆာပြုပါ၏တစ္ဆာပြုပါ၏ထိုတစ္ဆာစကားကြောင့်ကျွန်ုပ်တို့သည်ဘေးရန်ခတ်သိမ်းကင်းပြတ်ငြိမ်၍ချမ်းသာဒုက္ခဟုသမျှနှင့်အောင်ခြင်းမင်္ဂလာပြည့်ဝရပါစေသောအရှင်မြတ်ဖျားယနေ့ကိုအစပြု၍အသက်ထက်ဆုံးတန်ဃာတော်အားကိုးကွယ်ပါမည်တစ္ဆာပြုပါ၏တစ္ဆာပြုပါ၏တစ္ဆာပြုပါ၏မကရန်၄ယောက်ပလထန်၄ယောက်၈ယောက်သောပရမတ္ထတန်ဃာတော်လက်ဝဲရောယံလက်ရာရောယံအကတာဝကမဟာတာဝကပဂတိတာဝကအစဖျား၍ထွက်ရလန်းသောရောက်တော်မူကြကုန်သောမဟိတိရှင်သိတိရှင်တန်ဃာပေါင်းကိုကိုးကွယ်ပါမည်ထိုတစ္ဆာစကားကြောင့်ကျွန်ုပ်တို့သည်ဘေးရန်ခတ်သိမ်းကင်းပြတ်ငြိမ်၍ချမ်းသာဒုက္ခဟုသမျှနှင့်အောင်ခြင်းမင်္ဂလာပြည့်ဝရပါစေသောအရှင်မြတ်ဖျOh, shit.